So di chim ma ne shin pya chin da ro di di verse the chim verse ne di chorus ne lekha ne ne kwe daw le ma no chan lo di ma lekha 3 myo lo chan lo ton thar ba de di verse di ma chan chan lo wa si che the che lo chan lo lekha ta kha ba chan lo di ya ma ba no ho ma 1 2 3 4 1 2 3 4 so chan lo ကျွန်တော်တို့ဒီဒုတိယဘောမှာကျတော့ကျွန်တော်ကတပတ်ကျွန်တော်ကော့3ခုရှိတယ်ပုံမှာ G minor A နဲ့ D sharp ပေါ့နော်ဆိုတော့ကျွန်တော်ဒီ3နဲ့3မှာကျွန်တော်ကော့ကိုကျွန်တော်ပြောင်းအားဖြစ်တယ်နော်ပုံမှာ D minor အဲ့ဒါ4မှာ4မှာကျတော့ကျွန်တော်ကပုံမှာပဲ D ပါနော် D D လို့ပုံစံပါနော်ကျွန်တော်ဒီဒီဒီခါမှာကျွန်တော်ကဒီလက်နဲ့ပြောင်းရွှေနဲ့မြန်ဖို့လိုတယ်เนาะဆိုတော့ကျွန်တော်တို့ဒီနောက်ဆုံးပိုင်းမှာကျတော့အာဒီမှာ G တပါရှင်းနဲ့နောက်ဆုံးမှာကျွန်တော်တို့ဒီ version နောက်ဆုံးပထမ version နောက်ဆုံးမှာကျွန်တော် G ရပါ full ရှိတယ်เนาะဘာပြီးရှိပေါ့အဲကျတော့ကျွန်တော်အရင်ကတည်တဲ့အတိုင်းပဲဒီ slow ပုံစံပဲเนาะเออเซเว่นเจอดีโมซ่าတော့ဘုံမှာပါပဲဒါပေမဲ့ကျွန်တော်ကစီချက်3 3ခုမြောက်နဲ့4ခုမြောက်မှာကျွန်တော်မတီးဘူးတော့ပါ4 2 3 4ဆိုတော့ကျွန်တော်ကပထမစီချက်နဲ့တတိယစီချက်မှာပဲကျွန်တော်လက်ခတ်ခတ်သွားတာကိုကျွန်တော်မြင်ရပါတယ်လို့ပေါ့ဆိုတော့เนาะဆိုတော့ကျွန်တော်ဒီတတိယမြောက်လက်ခတ်ကိုကျွန်တော်ကြည့်မယ်ဆိုတော့ကျွန်တော်အရင်ကသင်ခန်းစာတွေမှာကျွန်တော်တင်ထားပြီးသားဖြစ်တယ်เนาะဒီပုံစံပေါ့ဒီပုံစံပေါ့เนาะကျွန်တော်ဒီ verse ဒုတိယ verse မှာကျတော့ကျွန်တော်ပထမ verse နဲ့နောက်ဆုံးပိုင်းမှာနည်းနည်း꿰သွားတာပေါ့เนาะဒုတိယ verse မှာကျတော့ဒီပုံစံပေါ့เนาะဆိုတော့ကျွန်တော်ဒီနောက်ဆုံး bar နဲ့ကျွန်တော် chorus ကိုကျတော့ကျွန်တော်တိုင်များတမျိုးတယ်เนาะဒီတိုင်မျိုးပေါ့ကျွန်တော်အရင်တင်လာပြီသားလို့ပုံစံပေါ့เนาะဒီခါတဲ့ပုံစံကကျွန်တော်ဒီချင်းကိုကျွန်တော်ဒီလိုရှင်းပြတာတော့ကျွန်တော်ဂီတာရိသမ်တွေတီးတဲ့ခါမှာကျွန်တော်ချင်းနာထားတဲ့ခါမှာသူတို့စီချက်ဘယ်နဲ့ချက်မှာသူတို့ကဒီလေစီချက်ဘယ်နဲ့ချက်မြောက်သူတို့ရထားလဲဆိုတော့ကျွန်တော်ခွဲခြားလို့ရအောင်တော့เนาะအကောင်လုံးတီးချမဟုတ်ပြီမဲ့ကျွန်တော်အများအာပြန်များဖြစ်ကျွန်တော်ခြုံပြီးတော့ဒီတာကိုကျွန်တော်ဒီတလောက်လေးမြောက်ပေးထားပါ